တချို့တွေကပြောကြတယ်ပြောင်းလဲချိန်တန်ပြီပြောင်းလဲချိန်တန်ပြီနဲ့ဘာပြောင်းလဲလို့လဲပေါ့နော်အဲ့ချိန်မှာအခုတော့ကလည်းချက်ချင်းပဲ response ကပြန်ပေးလိုက်ပါလေဦးလေးတိုင်ရင်လဲဦးလေးညီလေးတိုင်ရင်လဲညီလေးပေါ့ခမားအဲ့ဒီလိုပြောရဲတာကိုကပြောင်းလဲတာလို့ဆိုတော့ကျွန်တော်ကဒီဟို NLD ကိုအားပေးမယ်ဆိုတဲ့ဆုံးဖြတ်ချက်ကကျွန်တော်လွှတ်တော်ကိုကြည့်ပြီးပေးတာမဟုတ်ဘူးဘယ်ကိုကြည့်ပေးရလဲဆိုတော့ကျွန်တော်တို့နိုင်ငံအနာဂတ်အကောင်းဖို့ကျွန်တော်တို့မျိုးဆက်သစ်တွေအကောင်းဖို့အတွက်ကိုတကယ်ဥဆောင်ဥရကြည့်ပြုနိုင်တဲ့အမေကိုပဲကြည့်တာအုတ်ထင်းသူပေါ့ဗျာကျွန်တော်အင်တီအင်းနဲ့ပြောမယ်ဆိုအုတ်ထင်းသူကိုပဲကြည့်တာအုတ်ထင်းသူအမေကောင်းနေမယ်အုတ်ထင်းသူအဖေကောင်းနေမယ်ဆိုလို့ရှိရင်သားသမီးတွေကြိုက်တဲ့လောက်ဆုံးဗျာအမေရိုက်လိမ့်မယ်လက်ရှိဒီ NLD အစိုးရနဲ့ပြည်သူနဲ့ကအမအမြင်ပြောရလို့ရှိရင်အပေးယူရန်ညပြည်သူအရင်ပြတယ်လို့မြင်တယ်အစိုးရကလည်းပြည်သူပေါ်မှာစေတနာထားတယ်လို့ပြည်သူကလည်းအစိုးရကိုနားလဲအစိုးရကလည်းပဲဟိုသူ့ရဲ့ရှိတဲ့အင်အားနဲ့ရတဲ့အင်အားနဲ့တတ်နိုင်တဲ့လောက်ကူညီပေးတယ်ထောက်ပံ့ပေးတယ်အကုန်လုံးလုပ်ပေးတယ်ပြည်သူလူထုဘက်ကလည်းအစိုးရပေါ်မှာတည်တတ်တယ်ဘာကွာအသက်86နှစ်89နှစ်ရှိပြီသူကညီလေးကိုအဲ့လိုရသွားတာတော့ဘာအင်မတန်မှကျေးဇူးတင်တယ်ကွာဝန်လဲတာတယ်ကန်သိန်းကိုခေါ်ပါလေ။အဘတော့30မြောက်မှာနေပါလေ။အဘအလုတ်ကင်ကတော့ဒီဆိုင်နဲ့ပင်ခန်းလိုက်ပါမယ်။အဘရဲ့ရှေးစုရှင်ဆရာတော်ကြီးကလည်းမာကန်းနံဦးဆရာတော်ကြီးဖြစ်ပါလေ။အမရဗုဒ္ဓတောင်းပြောပါပါ။မာကန်းနံဦးဆရာတော်ကြီးကလည်းမိမိတို့အကျိုးစီးပွားတိုးတက်အောင်မြင်လာလို့ရှိရင်မိမိကြီးပွားတိုးတက်တဲ့မြို့ရွာမှာပညာရေးနဲ့ကျန်းမာရေးကိုဆောင်ရွက်ဖို့ဆရာတော်ကြီးကဩဝါဒပေးထားမှုပါလေ။အဲဒီလိုပဲအမေစုနဲ့တွေ့ရတဲ့အခါအမေစုပူဆောင်ဆောင်ရွက်လာတဲ့အခါမှာလည်းအမေစုကတိုင်းပြည်ဘက်ကိုပြည်ရင်နဲ့ကျမ်းမာရေးကိုပူဇော်ပြီးဆောင်ရွက်တဲ့ဟာကိုတွေ့ရပါတယ်။အဲဒီတော့ဒီဆန္ဒသူနှုတ်လုံးဆရာတော်ကြီးဆန္ဒကောဆရာကျော်အောင်ဆန်းစုကြည်ရဲ့အမေစုရဲ့ဆန္ဒကတူညီနေပါတယ်။မိမိကိုယ်တိုင်ကလည်းအဲ့ဒါကိုအမေစုကိုကြည်ညိုရင်းဆွဲလည်းရှိပါတယ်။ဘာဖြစ်လို့အမေစုကိုကြည်ညိုရင်းဆွဲရှိရလဲဆိုတော့အမေစုကကိုကျိုးဆွန်တော့အမေစုကကိုကျိုးဆောင်တော့ပြီးတော့စစ်အာဏာရှင်စနစ်ကနေပြီးစစ်အာဏာရှင်စနစ်ကိုကြံ့ကြံ့ခံပြီးတော့အမေစုကဆောင်ရွက်ခဲ့နေပြီးတော့ဆက်ကြောက်လျှောက်အမေစုကပြည်သူဘက်ကရက်တည်ခဲ့ဆွန့်တော့တယ်ဆိုတဲ့နေရာမှာလည်းအမေစုဆွန့်တော့ပုံဆွန့်တော့ကြီးကလူသားတိုင်းမလုံနိုင်တဲ့ဆွန့်တော့မျိုးဆွန့်တော့ဖြစ်ပါတယ်ဘာလို့ဖြစ်လို့လဲဆိုတော့အမားတို့စဉ်းစားကြည့်တယ်ဘဝတော့မှလည်းသားသမီးတွေရှိတယ်။ကိုသားသမီးတွေကိုဥပိ္ပခာပြုဖို့ဆိုတာအင်မတန်ခက်ရခက်စစ်ပါပဲ။စဉ်းစားတောင်စဉ်းစားဖို့မဝင်ရပါဘူး။အဲ့ဒီလိုပဲအင်းတော်ဘက်သားနဲ့လည်းဆွန့်လွတ်တယ်။သားသမီးတွေကိုလည်းဆွန့်လွတ်ပြီးတော့တိုင်းရိုးကြည့်ဖို့ဒီသူဘက်ကရက်ကြည့်ပေးတဲ့အတွက်မင်းစုကိုအင်မတန်မှလေးစားကြည့်လို့ရဲဆန္ဒရှိပါတယ်။အဲ့တော့အမေစုကိုဘလို့ဂုဏ်ပြုရမလဲဆိုတော့ဒါဖြစ်ရင်ဒီပညာရေးနဲ့ပတ်သက်လို့အမေစုကလည်းဆောင်ရွက်နေတာဖြစ်တော့အမေစုနာမည်ဆိုရင်တော့မလုပ်ရင်ကောင်းမယ်ဆိုတော့နင်းစီနီးဆိုတာအမေစုရဲ့ဟိုနိုင်ငံရေးအရာဆောင်ရွက်တဲ့နေရာမှာတိုင်းပြည်ရဲ့ဆောင်ရွက်မှာနင်းစီနီးဆိုတာရဲသွေးရဲမှန်နဲ့ဒီရောက်လျှောက်ဆွန့်လွန်ဆွန်စားပြီးတော့ဟိုအသက်ကိုပါပမာဏထားပဲနဲ့ဆောင်ရွက်တဲ့ပုံစံတွေကိုသွင်းနေနိုင်တယ်နင်းစီနီးလည်းအမေစုကိုဘုံဘူးသားကနင်းစီနီးဆိုတာတိထားပါတယ်အဲ့တော့ဒီကြောင်းလျှောက်တဲ့ခါကျရင်တော့နင်းစီနီးကြောင်းဆိုပြီးတော့အမေစုနာမည်မတက်ဖဲနဲ့နင်းစီနီးကြောင်းဆိုပြီးတော့တက်လိုက်ပါတယ်
တက်ပြီးတော့အမေစုကိုခုံပြီးပဲအနေနဲ့ဖိတ်တဲ့ဖိတ်စာမှလည်းအမေစုပုံကိုပုံရိပ်ထားပြီးတော့အဲ့ဒီဒီဖိတ်စာနဲ့ကြောင်းဖွင့်ွဲတော့လောက်ခဲ့ပါတယ်အဲ့ဒါဒီကြောင်းကြီးကိုရွေချက်ကအမေစုကိုတိုင်းပြည်ကိုချစ်တဲ့အမေစုပြည်သူကိုချစ်တဲ့အမေစုအဲ့ဒီအတွက်အမေစုကိုပြန်လဲပြီးတော့မိမိကဆွမ်းနိုင်ရတာအမေစုကျေးဇူးကိုအမေစုအတွက်တိုင်းပြည်အတွက်ကျေးဇူးဆက်ပေးတာဖြစ်ပါတယ်ဩဂုတ်လ2019ဩဂုတ်လ4ရက်နေ့အဲ့ဒီ4ရက်နေ့ကအဘအသက်80ပြည့်တဲ့နေ့ပါပဲအဲ့ဒီနေ့မှာဒီကြောင်းဆောင်ဖွင့်လဲပါတယ်ဒီခမ်းမကတော့ဘုကျော်စောရေဘော3ကျိတ်ဆိုတာ30ရပါပဲဘုကျော်စောကဖဖေးရဲ့ညီမဖဖေးညီပြည်လဲပြည်တဲ့အဘတို့ရဲ့ဦးလေးပေါ့အဲဦးလေးကိုလည်းခေါ်ပြီးတဲ့ထိမ့်မှဖြစ်သွားအောင်ဆိုပြီးဒီမှာဘုကျော်စောခမ်းမတတ်လိုက်တာဖြစ်ပါတယ်ပညာရေးအနေနဲ့အခြေခံကိုအောက်ခြေကနေပြီးတော့တိုးတက်အောင်ဆောင်ရွက်ဆောင်ရွက်လာပြီးတော့ဒီ90 70ကြာတော့မှစာမိုးရဲ့ကိစ္စဒီမှာတဖြည်းဖြည်းဖြည်းဘာလီခက်ခဲလာတဲ့ဆောင်ရွက်တဲ့ခေတ်မှာများသောအပြင်တွေ့ရတာကကျူရှင်ကိစ္စပဲကျူရှင်ကိစ္စမှာအခုပညာရေးဆောင်ရွက်တဲ့တေယောညွန်းနဲ့ဆောင်ရွက်လာတဲ့အခါမှာဒီကိစ္စကတော်တော်နည်းသွားမယ်။နည်းသွားတဲ့အတွက်လည်းမိဘတွေကတော်တော်လေးကိုကျောင်းကိုပဲအားကိုးခြင်းနဲ့စိတ်ဖြစ်လာတယ်။များသောအားဖြင့်ဘယ်လိုဖြစ်လဲဆိုကျောင်းသားမိဘတွေကကျောင်းအဆိုးအကျဉ်းတဲ့ကျောင်းကိုအားကိုးတဲ့စိတ်ကနည်းနေပြီးတော့အပြင်ကိုပဲအားကိုးနေရတယ်။အခုကျတော့ဘယ်လိုဖြစ်လာလဲဆိုအကုန်လုံးကနေပြီးတော့ကျောင်းပညာရေးကိုနိုင်ငံတော်ကစာသင်ကျောင်းပညာရေးကိုပဲအားပေးလာတာကိုဟိုတွေ့လာပါလေ။ဒါကြောင့်မို့ပညာရေးကတော့တက်လာအခုနောက်ဒီအစိုးရဖွဲ့တက်လာရင်လည်းပညာရေးနဲ့ပတ်သက်လို့အဲ့တော့အခုလည်းတိုးတဲ့တိုးတိုးပြီးတော့ပညာရေးနဲ့ပတ်သက်ပြီးအစိုးရကဘာသာအစိုးရကချပေးနေတာကုန်ပြားရေးတွေတိုးပြီးတော့အင်မတန်မှတရားဝန်သားချက်ဟိုတုန်းကလည်းဆိုင်တော့အများကြီးဘလုံးမှမဆိုင်ပါဘူး။ဟိုဘလုံးမှပြောလို့မဆိုင်ဘူး။ဟိုတုန်းကထားတဲ့နိုင်ငံတော်ကဆောင်ရွက်တဲ့ကိစ္စနဲ့အခုအစိုးရအဖွဲ့ဆောင်ရွက်တဲ့ကိစ္စနဲ့ရှင်အများကြီးကွာပါတယ်အဲ့ဒါကြောင့်မလို့ကျင်းဒီဒီအစိုးရအဖွဲ့စီတက်လာလို့ရှိရင်တော့ NLD အစိုးရပြန်လည်ပြီးတော့ရမယ်ဆိုတော့ပညာရေးရာအများမျောလင့်ထားတဲ့အတိုင်းဖြစ်ပေါ်လာပါလိမ့်မယ်ပြည်သူတွေမျောလင့်တဲ့ပညာရေးဖြစ်လာပါလိမ့်မယ်လို့အမမျောလင့်ပါတယ်ရောင်းတောင်သူတွေနဲ့ပတ်သက်လို့ဘာပြောင်းလဲရှိသွားလဲဆိုတော့အခုဟာတော့ညီလေး open to all ပဲညီလေးတို့တောင်သူကအခုလက်ရှိဟိုတောင်သူကိုပံ့ပိုးပေးနေတဲ့အခုလက်ရှိအနေအထားတစ်ခုပြောရမယ်ဆိုရင်အခုလက်ရှိမိုးစဘာမှာအခုမိုးစဘာမှာတေကကိုတောင်သူတူဦးကိုတေကကိုတသိန်းခွဲနိုင်ငံတော်ကဒါစိုက်ပျိုးစည်းရိတ်ပေးထားတယ်အဲ့ဒါအပြင်အခုကိုဗစ်ကာလအတွက်ဆိုပြီးတော့နောက်ထပ်တေကကို5000ထပ်ဆောင်ပြီးတော့ဒါတောင်သူတွေရဲ့ပြဿနာတွေကိုဖြေရှင်းနိုင်ဖို့အတွက်ဒါလေးနိုင်ငံတော်ကလှုပ်ဆောင်ပေးနေပါတယ်။နောက်ဘာတောင်သူတွေနဲ့ပတ်သက်လို့ဘာပြောင်းလဲသွားလဲဆိုတော့ပြောင်းလဲတယ်လို့ပြောနိုင်ဖို့တခုအတွက်ကအကူတို့က compare contrast သွားရမယ်။အတိတ်နဲ့ယခုပြစ်ဆုံးပံအခြေအနေကွာဟချက်ကိုအဲ့တော့အတိတ်အကြောင်းလေးတွေကလည်းပါကောင်းပါလာလိမ့်မယ်။ပါကောင်းပါလာတယ်ဆိုတာအကူတို့ကဟိုဒီစုံတယောက်ကိုဟိုနစ်နာဆုံးရှုံးစီခြင်းနဲ့ဆန္ဒနဲ့ပြောမှာမဟုတ်ဘူးအရှိ့ကိုအရှိ့အတိုင်းပဲပြောမှာเนาะဟိုရခင်အစိုးရလက်ထက်တွေကဆိုလို့ရှင်ကိုတို့တောင်သူတွေစဘာပေါ်ပြီးဆိုလို့ရှင်ကိုတို့မြို့ရဲ့ဟိုဘေဒင်ကုန်းလို့ခေါ်တဲ့ရက်ွက်မှာဂိတ်ချတယ်ဂိတ်ချတယ်ဒီတောင်သူတွေရဲ့စဘာကဒီမြို့ကကြော်ပြီးဘယ်ဟိုမှသွားလို့မရဘူးအကိုတို့ဆိုဘလို့တွေတွေ့ကြုံခဲ့ရလဲဆိုလို့ရှင်အာဒီရန်ကုန်မပဲပေါ်ချင်းမပဲလေးတင်ပြီးသွားတယ်ဟာအောက်မှာဆန်နေပါလာလားဆိုပြီးတော့လွန်းလို့ခေါ်တဲ့စူးအရှိကြီးညိနေတက်ထိုးတယ်ထိုးတယ်အဲအကိုတို့ရဲ့မြို့ရဲ့ဟိုးဘက်မှာဆိုလို့ရှင်လို့ကြံဆိုင်တဲ့တောင်သူတွေရှိတယ်ဒီကြံတွေကိုရန်ကုန်မြို့ကိုတင်ဖို့တယ်အဲ့ဒီလိုကြံကားတွေလာလို့ရှိရင်လည်းပဲဟုတ်လားခုနကပြောတဲ့စူးနဲ့ထိုးလို့မရတော့အဲ့ဒီစစ်စေးဂိတ်တွေကဘာတက်လို့လဲဆိုတော့ကားပေါ်တက်ပြီးရေပုံးနဲ့တက်လောင်းတယ်ဒါရခင်အစိုးရလက်ထက်တွေအခုအစိုးရလက်ထက်မှာညီလေးတို့တောင်သူတွေရဲ့စံစဘာကိုဒီမျိုးကိုကြော်ယုံမကလို့ဒီနိုင်ငံကိုကြော်ပြီးတော့ညီလေးတို့ကြိုက်တဲ့ကဘာကို export လုပ်လို့ရတယ်တောင်သူတွေသာဟို
တွင်းကုံထုတ်ကုံလိုင်စင်လျှောက်ထားပြီးတော့လုပ်ရတဲ့တတ်သည့်ရှိမိမိတို့စိုက်ပျိုးတဲ့ဆန်စပါးကိုမိမိတို့ကြိုက်တဲ့နိုင်ငံကိုအထည်တင်ဖို့ရောင်းချပိုင်ခွင့်ရှိတယ်။ဒါအတိသာထင်ရှားတဲ့ပြုပြင်ပြောင်းလဲမှုပဲ။အဲ့တော့ပြီးပြီးသားဟာကိုအတိတ်ကိုအတိတ်မှာဘယ်ထားခဲ့လို့ဆိုပေမဲ့သင်ခန်းစာတစ်ခုအနေနဲ့အခုတို့ကသွားရမှာပေါ့နော်။အခုဒါ2015မှာNLD ဟိုပြပြီးနိုင်လာပြီ။အဲ့တော့ဘလို့အကြံဉာဏ်ပေးခြင်းလဲဆိုတော့ဆိုရတရဟာပြည်သူကိုရင်ဝယ်သားခဲ့သူစေတနာထားပြီးတော့အရာရာကိုစီမံဆောင်ရွက်ဥပဒေပြဋ္ဌာန်းတဲ့နေရာတွေမှာလည်းလုပ်တယ်ဆိုလို့ရှိရင်ဒါမလွဲမသွေမလွဲမသွေတိုးတက်မှုကိုသွားမှာပါပြောချင်တာဘာရှိလဲဆိုတော့ပြောချင်တာဘာရှိလဲဆိုတော့အခုတချို့တွေဒီပေါ့နော်2015မှာဆိုလို့ရှိရင် NLD ရဲ့အွန်လိုင်းရေးဆောင်ဘုတ်ကဟိုပြောင်းလဲချိန်တန်ပြီပေါ့ဟိုတချို့တွေကပြောကြတယ်ပြောင်းလဲချိန်တန်ပြီပြောင်းလဲချိန်တန်ပြီ ਨੇ ဘာပြောင်းလဲလို့လဲပေါ့နော်အဲ့ချိန်မှာအခုတော့ကလည်းချက်ချင်းပဲ response ကပြန်ပေးလိုက်ပါလေဦးလေးတန်ရင်လဲဦးလေးညီလေးတန်ရင်လဲညီလေးပေါ့ခမားအဲ့ဒီလိုပြောရဲတာကိုကပြောင်းလဲတာလို့ချိန်တော့ကအခုတော့ကပြောရေးဆိုခွင့်လည်းမရှိဘူးပြောလဲမပြောရဲဘူးဟုတ်လားအဲ့ဒီလိုမျိုးတချိန်တော့ကအစိုးရကိုအဲ့ဒီလိုသွားပြီးတော့ဝေဖန်လို့ရှိလို့ရှင်မော်စကိုရောက်သွားမယ်ဆိုတော့အဓိကကဒီအစိုးရလက်ထက်မှာဘာတွေပြောင်းလဲလာလဲဆိုတော့ပြောင်းလဲမှုဆိုတဲ့နေရာမှာစိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာအဓိကကတော့ရုပ်ပိုင်းဆိုင်ရာဆိုတာကြီးကတော့ဒိုင်းမီမာကတစ်တော့တယံဇာတအားလုံးကလေလွင့်ဆုံးချုံပျက်စီးသွားတာဖြစ်တဲ့အတွက်ရုပ်ပိုင်းဆိုင်ရာကိုချက်ချင်းကြီးဟုတ်ခနဲ့တိုးတက်ပြောင်းလဲမှုဆိုတာကတော်တော်လေးအချိန်ယူပြီးလုပ်ရပါမယ်ဒီဆိုရကာလမှာပြောင်းလဲသွားတဲ့ဟာစိတ်ပိုင်းဆိုင်ရာပါစိတ်ပိုင်းဆိုင်ရာပြောင်းလဲမှုတွေအများကြီးပြောင်းလဲပါတယ်လူတွေကမှန်တယ်ထင်ရင်ပြောရဲလာတယ်ဆိုရဲလာတယ်အဲနောက်တစ်ချက်ကဒီဟိုမတူ क्वे ပြားမှုဆိုတာကိုလက်ခံလာတယ်တစ်ချိန်တော့အာနာရှင်လက်ထက်ကငါနဲ့မတူငါရန်သူပဲမတူလို့ကိုမရဘူးတူကိုတူရမယ်အဲ့တော့ဒီဆိုရလက်ထက်မှာကဒီ diversity ဆိုတာကိုပေါ်ပေါ်လွင်လွင်လူတွေရဲ့ရှင်ထဲကိုရောက်အောင်လုံးဆောင်ပေးလိုက်တာပေါ့เนาะအဲ့တော့အစိုးရအနေနဲ့ကလည်းသဘောထားကွဲလွဲမှုကိုလက်ခံပေးတယ်ဒီထဲထဲမှာတူညီတာတွေကိုပေါင်းစပ်မယ်မတူညီတာတွေကိုညှိနှိုင်းမယ်ဒီဟာကဒီမိုကရေစီရဲ့အနှစ်သာရဆန်တဲ့စိတ်ပိုင်းဆိုင်ရာပြောင်းလဲမှုပါပဲဒါတွေအများကြီးတိုးတက်လာပါတယ်ကွာဟမှုရှိလေဆိုတော့ရှိပါတယ်ဗျရှိတယ်ဆိုတော့ကအရင်နှုံးကဒီစိုက်ပန်ချင်းငွေတောင်သူတွေအတွက်စိုက်ပန်ချင်းငွေပေါ့အရင်နှုံးကတော့တသိန်းခွဲပဲချီးတာပေါ့နော်တသိန်းခွဲချီးတဲ့ခါကျတော့အခုလက်ရှိအမေစုလက်ထက်မှာဆိုရင်ဒီကိုဗစ်ဖြစ်တဲ့နောက်ပိုင်းမှာဆိုရင်ပိုပြီးထူးခြားရပြီလို့ထူးခြားလဲဆိုတဲ့ခါကျတော့ဒီတောင်သူတွေအတွက်ကိုကိုဗစ်ချင်းငွေဆိုပြီးတော့တသက် plus 5000ပေါ့နော်တသိန်းခွဲပြင် 5000ထပ်ပေးတာမျိုးတွေလုပ်ပေးပြည်ဗျဒါကတော့ဟိုစိုက်ပျိုးစိတ်လုပ်ပေးတာပေါ့နော်စိုက်ပျိုးစိတ်အတွက်ထုတ်ချင်းငွေပေါ့အဲ့လိုပုံစံမျိုးတွေလုပ်ပေးပါတယ်ဗျဟုတ်မေစုလက်ထက်မှာကျတော့ကုန်စည်စီးဆင်းမှုကပို့ပြီးတော့တွက်လက်မြန်ဆန်လာတယ်တွားရတဲ့အနေအထားကလည်းပဲမိပစ္စည်းကိုမိမိသဘောဆန္ဒအရလွတ်လပ်စွာကိုတတ်နိုင်တယ်လောက်ကိုကျွမ်းကျင်တယ်လောက်ရောင်းဝယ်ခွင့်ရှိတယ်ပေါ့အဲ့လိုပုံစံမျိုးအားသာချက်တွေဖြစ်လာတယ်ပေါ့နော်ကျွန်တော်တို့ဟိုအရင်နဲ့ဆိုင်ခုနောက်ပိုင်းကျတော့အဲ့ကိုလိုလန်းကိစ္စမှာကျတော့ပြောင်းလဲမှုတော့ရှိတယ်ဗျာဒါပေမဲ့ဟိုဘယ်လိုခေါ်မလဲကျွန်တော်အနေနဲ့ပြောရရင်တော့ပြောင်းလဲမှုပိုင်းမှာနည်းနည်းတော့အားမရဘူးဘယ်လိုအားမရတာလဲဆိုတဲ့အခါကျတော့ကျွန်တော်တို့ကိုလိုလန်းတစ်ခုကိုတင်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ကတင်တယ်ပေါ့နော်ကိုလိုလန်းတင်မယ်လက်မှတ်ထိုးတင်မယ်ဖြစ်ဖြစ်ဘယ်လိုပဲဖြစ်ဖြစ်ပေါ့နော်သူ့ရဲ့ဟိုပုံစံတိုင်းတင်ကြတာပေါ့တင်တဲ့အခါကျတော့အပေါ်ကဘယ်လိုပြန်တောင်းလဲဆိုတဲ့အခါကျကိုလိုလန်းလုံမယ်ဆိုလို့ရှိရင်လမ်းဖောက်ဖို့မြင်နေရပေးရမယ်ပေါ့တောင်သူတွေရဲ့အနေနဲ့အဲ့ဒါလည်းပဲပေးဖို့အတွက်ဆိုလို့ရှိရင်အနည်းဆုံး15ပေနဲ့အထက်ပေးရမယ်ပေါ့အဲ့လိုအနေထားမျိုးဖြစ်တဲ့ခါကျတောင်သူတွေကိုပြန်စည်းရုံးတဲ့ခါကျအဲ့ပိုင်းမှာကျတော့အားနေတယ်အားနေတဲ့ခါကျတော့ဆိုလိုတဲ့သဘောကအပေါ်ကဘလောက်ပဲချပေးခြင်းချပေးခြင်းကျွန်တော်တို့မှာကအဲ့လိုပေးဖို့အနေထားအားနေတဲ့အခါလဲကြတော့အဲ့ပိုင်းမှာကျတော့ဖွံ့ဖြိုးမှုပိုင်းနည်းနည်းအားနေတယ်လို့တော့ကျွန်တော်မြင်တယ်ပေါ့နော်အဲ့လိုပုံစံမျိုးဖြစ်တယ်တချို့နေရာတွေမှာတော့ဆယ်မြောင်းပေါင်ပေါ့နော်လက်ရှိဆယ်မြောင်းပေါင်ကိုဟိုရှိပြီးသားပုံမှာတော့အဲ့လိုကဝင်လန်းခင်းပြီးတော့ကိုလိုလန်းလုတ်ပေးတာတွေကတော့အဆင်ပြေပါတယ်အဲ့ဒါမျိုးတချို့နေရာတွေမှာလည်းလုတ်ပေးတာရှိပါတယ်တချို့နေရာတွေမှာတော့ဒီဆယ်မြောင်းဥပဒေပါညာတရှိတဲ့ခါကျတော့အဲ့လိုလုတ်ပေးဖို့အားနေတာတွေလည်းရှိတယ်ဗျဟုတ်
Lagi suaya kau ni muka orang suraga, jono ga jono mizalau terdah mula si jono terus lisan ganih suaya ibu no. Lisan ganih terdah tu yang mahu jono pihatan lari suaya sesesi dia ibu no. Suaya ini ber, jono itu nasi biru ber, jono lu kau ni muka orang suaya lu biama u. Lu ni saja lo, jono lu ga ini ini pihatan lari suaya ini sah ini lagi suaya garo, nyai kau ni ibu no. Kau ni suraga jono lu Pior malah, su malah, su luar dia di suaya bayi saya, duduk dia yang maju ni, tu jenar luar luar lepas pior si, pior lu ya. Di gaga gu pior deh hari, gu kain lu luar, gu pior deh tau tau deh di kain lu luar, mangga lu luar, mangga ni so ok pior lu ya. Elu hamil pior lu ya. Ho ye nongga so ye, jenar lu ni belu be, mangga ni bersili, bawa lu ni belak mama jenar lu mah pior gu niya ge. Elu ni hamil lu pide dua, lagi suaya ga nyai dah. กูก็นอกจากเพื่อนพี่ไปนี่กูลบไปเดนี่ยามาเลยเว้ยไปเพื่อนพี่เลี้ยงแม่ซะด้วยสูงเลยเว้ยยี่น้องก็เลี้ยงนี่เนี่ยสั่งยี่น้องก็เลี้ยงสูบบีบีอยู่ตรงนี้มีอาคิมเจ็ดอันมีอาจ่าทำไมเนี่ยเลี้ยงสิที่นี่สูงก็เลี้ยงมาจ่าหรอตู้เย่เต็นท์อ่างท่าเรือกงรีอะไรสั่งยี่สั่งด้วยไอ้เต็นท์อ่างสวยท่าเรือสั่งยี่สั่งด้วยยี่ด้วยแตงกูเว้ยลบไปอะไรข้าจ่าหรอไปเพื่อนพี่เลี้ยงนี่อะไรเว้ยกูตัวโตลีสิมีตัวอะไร
ို့ပေါ့နော်တချို့တွေကဘယ်လိုပြောလဲဆိုတော့အာဒီလူကတော့ဗာဖြစ်တယ်ဒီတွတ်တော်ကူတွေကဗာဖြစ်တယ်ဟိုအားဗာဖြစ်တယ်တဲ့ဟိုကျွန်တော်တို့ကြည်တာကြတော့အဲ့လိုမကြည်ဘူးဗျကျွန်တော်တို့ဘယ်လိုကြည်လဲဆိုတော့ကျွန်တော်ကဒီခုဟို NLDU အားပေးမယ်ဆိုတော့ဆုံးဖြတ်ချက်ကကျွန်တော်တွတ်တော်ကူတွေကိုကြည်ပြီးပေးတာမဟုတ်ဘူးဘယ်ကိုကြည်ပေးရလဲဆိုတော့ကျွန်တော်တို့နိုင်ငံအနာဂတ်အကောင်းဖို့ကျွန်တော်တို့မျိုးဆက်သစ်တွေအကောင်းဖို့အတွက်ကိုတကယ်ဥဆောင်ဥရက်ကြည်ပြုနိုင်တဲ့အမေကိုပဲကြည်တာအုတ်ထင်းသူပေါ့ဗျာကျွန်တော်အိမ်တိအိမ်နဲ့ပြောမယ်ဆိုအုတ်ထင်းသူကိုပဲကြည်တာအုတ်ထင်းသူအမေကောင်းနေမယ်အုတ်ထင်းသူအဖေကောင်းနေမယ်ဆိုလို့ရှိရင်သားသမီးတွေကြိုက်တဲ့လောက်ဆုံးဗျာအမေရိုက်လိမ့်မယ်ကျွန်တော်ဒီလိုပဲပြောခြင်းနဲ့အမေရိုက်လို့ရှိရင်ဒီသားသမီးတွေလိမ့်မှာပါလေအေးအုတ်ထင်းသူအမေကဆိုးနေမယ်သို့မဟုတ်အဖေကဆိုးနေမယ်ဆိုရင်တော့သားသမီးတွေကပြန်ရိုက်လို့မသင့်တော်ဘူးလေအဆင်မပြေနိုင်ဘူးအဲ့တော့ဘလို့ပဲဖြစ်ဖြစ်ကျွန်တော်တို့က NLD ကိုအဓိကအားပေးရခြင်းစီအုတ်ထင်းသူအမေကောင်းနေတဲ့အတွက် NLD ရဲ့သွားနေတဲ့လမ်းကြောင်းတွေမူဝါဒတွေကိုခြိုက်တဲ့အတွက်ကျွန်တော်တို့ကတော့အနေဒီကိုအားပေးခြင်းဖြစ်တယ်ဟုတ်ကိုဗစ်စပြီးတော့မြန်မာပြည်မှာတွေ့တဲ့အချိန်ပေါ့အဲဒီလေးလပိုင်းလောက်ကအမတို့လည်းပဲဟိုအရင်ဦးဆုံးစိုးရိမ်မှုကတော့အဲဒီစူပူမှုတွေမြန်ဖြစ်လာမလားဆိုတဲ့စိုးရိမ်မှုပေါ့နော်လုပ်ငန်းတွေရပ်ခဲ့လို့ရှိရင်နော်ဟိုဒီမှာအခုနအမပြတောင်သူတွေအပိုင်းဆိုလို့ရှိရင်လည်းပဲဒီပထမပိုင်းမှာရာသီဖြတ်လို့ပထမမိုးစပါးရာသီတုန်းကထိကိုက်နေတာထားခဲ့တာတွေရှိတယ်။ဒါမျိုးတွေနဲ့ဆိုစီးပွားရေးအရာလဲပဲပေါ့နော်။ဟိုလူတွေကကြက်တဲကြတဲ့အတိုင်းအတာတွေနဲ့လုပ်ငန်းတွေရပ်သွားလို့ရှိရင်ပို့ပြီးတော့စူပူမှုတွေမြန်ဖြစ်လာမလားဆိုဆိုရင်မှုတွေဒါအမတို့လည်းရှိတယ်ပေါ့။ဒါပေမဲ့ဒီမှာဘာရှိလဲလို့ဆိုတော့ဟိုဒီအစိုးရပေါ့လက်ရှိဒီ NLD အစိုးရနဲ့ပြည်သူနဲ့ကအမအမြင်ပြောရလို့ရှိရင်ပေးယူရန်ညှာတယ်။ပေးယူရန်ညှာတယ်လို့မြင်တယ်။အစိုးရကလည်းပြည်သူပေါ်မှာစေတနာထားတယ်လို့ပြည်သူကလည်းအစိုးရကိုနားလဲအစိုးရကလည်းပဲဟိုသူ့ရဲ့ရှိတဲ့အင်အားနဲ့ရတဲ့အင်အားနဲ့တတ်နိုင်သလောက်ပူညီပေးတယ်ထောက်ပံ့ပေးတယ်အကုန်လုံးလုပ်ပေးတယ်ဆိုပြည်သူလူထုဘက်ကလည်းအစိုးရပေါ်မှာတည်တတ်တယ်အဲ့လိုပဲအမှမြင်တယ်အဲ့လိုအကြောင်းမို့လို့စူပူမှုဆိုတာဖြစ်မလာတော့အဓိကပြည်သူကအစိုးရကိုယုံကြည်ရအောင်စိုးရနဲ့ပြည်သူနဲ့အပေးယူမျှပဲပေါ့စိုးရရဲ့ဥဆောင်မှုနဲ့အောက်မှာပြည်သူကလည်းပဲအပေးယူမျှမျှနဲ့လိုက်နိုင်တယ်နောက်တစ်ခါကျတော့ပြည်သူကအစိုးရစေတနာရှိစေတနာရှိတယ်ဥမာဆိုလို့ရှိရင်ဒီမီတာကားတွေရှော့ပေးတယ်၁၃မီတာကားတွေရှော့ပေးတယ်တချို့တက်နိုင်တဲ့လူတွေကဒီမီတာကားကိုပြန်လှူတယ်ဒါမျိုးတွေပေါ့နော်အဲ့မှာဆိုလို့ရှိရင်တခုပြောချင်တာကအမားတို့ဒီတာရီမှာဆိုလို့ရှိရင်အဲ့ဒီတုန်းကဟိုနိုင်ငံတော်ကနေပြီးတော့ပံ့ပိုးထောက်ပံ့မှုရိတ်ခါတွေပေးတယ်အဲ့ဒီမရှိစရဲသားတွေအတွက်ပေါ့ပံ့ပိုးမှုရိတ်ခါတွေပေးတယ်ပေးတဲ့အခါကျတော့ဒီဆန်တို့ဘာလို့ဆိုတာတွေကဒီအမတို့ကုံတယ်တွေစီကနေပြီးတော့အစိုးရနေညှိနှိုင်းနေဝယ်ယူတယ်ပေါ့နော်ညှိနှိုင်းနေဝယ်ယူတယ်အဲ့ဒီမှာဆိုအမတခါမှပေါ့တခါမှအမမကြုံဘူးတဲ့အဖြစ်မျိုးတွေတွေ့ရဘာလဲလို့ဆိုတော့ဒီဆန်တွေကအစိုးရကတတ်မှတ်ပေးတယ်ဈေးပေါ့နော်သူပေးနိုင်တဲ့ဈေးနဲ့အရင်ဆုံးအခြေခံညှိနှိုင်းပေးတယ်အဲ2,400 ਨੇ ဆန်တိတ်ကို2,400 ਨੇ ကုံတယ်တွေစီကနေဝယ်ယူတယ်ဝယ်ယူတဲ့အခါမှာဒေသတစ်ခုနဲ့တစ်ခုကဈေးနှုန်းတွေကမတူလက်ခုနဲ့ခုဈေးနှုန်းတွေကမတူပေါက်ဈေးတွေကလည်းမတူဘူးပေါ့ဥပမာအမတို့နဲ့အနည်းဆက်ဆုံးမှာဆိုလက်ဘရန်မြို့နယ်လက်ဘရန်မြို့နယ်မှာဆိုရင်အဲ့ဒီအချိန်မှာလက်ဘရန်မြို့နယ်မှာစံတအိတ်ကိုသူက2,600လောက်ပေါက်ဈေးရှိတယ်အဲပေါက်ဈေးရှိတဲ့ခါကျတော့အစိုးရရဲ့တက်မှတ်ဈေး2,400 ਨੇ အဲ့ဒီကကုန်တယ်တွေကလည်း2,000ရှုံးခံပြီးတော့ရောင်းပေးတယ်အဲ့တော့အမတို့ဒီတာရီနယ်မှာကျတော့အဲ့ဒီအချိန်မှာရှိနေတဲ့စံရဲ့ဒေသပေါက်ဈေးက2,500လောက်ဆိုရင်အမတို့ကလုတ်ပေးနိုင်တယ်ဒါပေမဲ့အစိုးရကြီးကြံငင်းသေးတက်မှတ်ပေးတာဒီ2,400
တကယ်ဆိုလို့ရှိရင်တော့ဒီကုံတယ်ပွဲစားဆိုတာအများကြီးရယူရှင်တာပေါ့နော်အများကြီးရယူရှင်တာဆို2400အစိုးရလည်းတတ်မှတ်ပေးထားတယ်ဆိုရင်မအောင် 2400 ရောင်းလိုက်မှာပေါ့ဒါပေမဲ့လို့အမတို့ဒီတာရီမျိုးနယ်ကဆန်ဆက်သမားတွေကုံတယ်သမားတွေအကုန်လုံးအစည်းအဝေးလုပ်တယ်စီဝေးလုပ်ပြီးတဲ့အခါကျတော့ဆုံးဖြတ်ချက်ချတယ်ဒါနိုင်ငံတော်ငါတို့2200နဲ့ရောင်းပေးမယ်အမ2200နဲ့ပဲရောင်းပေးခဲ့ဘာကြောင့်လဲလို့ဆိုတော့နိုင်ငံတော်သက်သာစေခြင်းလို့အစိုးရကလည်းပဲသူ့ရဲ့ရတဲ့အင်အားလေးနဲ့ထောက်ပံ့မှုစူးစမ်းနေတာကိုအမတို့ကကူညီခြင်းလို့ကိုကြီးကျေလို့အမတို့လုပ်ငန်းရှင်တွေဘက်ကလည်းအဲ့လိုမျိုးလုပ်ပေးဒါမျိုးတွေဆိုတာဟိုအတိတ်မှာတော့မရှိခဲ့ဘူးပေါ့နော်မရှိခဲ့ဘူးဘာဖြစ်လို့အမတို့ကလည်းအဲ့လိုအစိုးရအပေါ်မှာစေတနာရှိရဆိုယုံကြည်လို့အမတို့လုပ်ပေးတယ်အမတို့ကအစိုးရအပေါ်မှာအစိုးရရဲ့ငွေကိုချွေတာပေးတယ်ဒီအစိုးရရဲ့အပေါ်မှာဒီလိုယူကူညီပေးတယ်ဆိုသလိုအစိုးရကလည်းပဲအဲ့ဒီထွက်လာတဲ့အကျိုးမြတ်ကိုပြည်သူကိုပဲပြန်ပေးမယ်ဆိုတာယုံကြည်လို့ပေါ့နော်ဒီနောက်ကဆိုရင်ကွာအမတို့2015ရေးပေးဒါအမတို့လှူခဲ့တယ်လှူဒန်းခဲ့တယ်အမားတို့ကိုယ်တိုင်ရေဘေးဖြစ်တဲ့ဒေတာတွေလူရှင်တော်တော်များများလက်တူတူပဲအဲ့လိုရေဘေးဖြစ်တဲ့ဒေတာတွေကိုတွားပြီးတော့မှကိုယ်တိုင်ကိုကြပဲလှူတယ်။ဘာကြောင့်လဲ။အဲ့ဘောနော်။ဘာကြောင့်လဲ။ဒါတော့ဟိုမနှိုင်းရှင်ပြတာပေါ့။အခုဒီကိုဗစ်အခြေအနေမှာကြတော့ဒီပြည်သူကအစိုးရကိုလုံးဝယုံယုံကြည်ကြည်နဲ့လှူဒန်းကြတယ်။အစိုးရရဲ့ဥဆောင်မှုအောက်မှာလူငွေတွေပေးအပ်ကြတယ်၊ကူညီကြတယ်၊ပံ့ပိုးကြတယ်။ဘာကြောင့်လဲ။အစိုးရရဲ့အခက်အခဲအစိုးရရဲ့အကြက်တဲကိုပြည်သူကသိတာပေါ့။အဲ့တော့အဲ့လိုတိလောက်အောင်လဲအစိုးရလည်းပြည်သူပေါ်မှာစေတနာထားတယ်ပြည်သူနဲ့အစိုးရနဲ့ကလက်တွဲညီတယ်ပေါ့ဒါကတော့အမတို့ဒါအရန်ကောင်းတဲ့လက္ခဏာပေါ့နော်ဒါဒီလိုမျိုးအစိုးရရဲ့ဥဆောင်မှုနဲ့စေတနာနဲ့ဥဆောင်မှုအောက်မှာပြည်သူကလည်းပဲမေတ္တာနဲ့လိုက်တယ်ဆိုတာကတော့ဒါတိုင်းပြည်တိုးတက်လာမယ့်လက္ခဏာလို့မျိုးယူချင်တယ်ဟိုဒီပေါ်သားရဲ့အဲ့ဒီအချိန်ကအဖပြည်သူ့ကောင်စီမှာအတွင်းမှုလုပ်ခဲ့တယ်အတွင်းမှုလုပ်ခဲ့တဲ့အချိန်မှာဆိုတော့အဖကပဲဒီရင်းနှံမြရလဲရောပကံဆက်ကလဲရောအထွတ်ထိုးစခန်းကလဲရောအဖကောင်စီရဲ့တပ်သားမှာအဖအကုန်သိမ့်ပြရတာသိမ့်ပြလဲတဲ့အခါကျတော့ရင်းနှံကလဲကြလာတော့အဖလဲပါကုမ္ပဏီကပါပါတာပေါ့အဲ့တော့ကိုယ်လဲရနေစပြီးတော့အသိန်းခံမှာအများလဲလဲသိနာကောင်းပဲဆိုပြီးတော့ကိုလျာအလဲကောင်မှာထားပြီးတော့ခွန်လေးကလူထဲအသိန်းခါအဲ့မှာအေက40အသိန်းခါသူမတော်ဒီသူတို့ဌာနဆိုင်ရာဝန်ကြီးဌာနကတော့ပါမယ်ပါပေမဲ့မြို့နယ်ကပြည်သူ့ကောင်စီတို့ပါတီတို့ကပါလာတာပေါ့အဲသူတို့ကနေပြီးတော့ပါလာတာအဲ့တော့ခင်ဗျားတို့လယ်တွေကိုဒီလိုဒီလိုပဲဟိုနေကနေပြီးတော့ရင်နာမြာနေပြီးတော့သိမ့်လိမ့်မယ်သိမ့်ပြီးတော့ချီးပြီးတော့မဖြစ်ဘူးရောကြီးအတင်းတင်းရမယ်ဘလောက်ရမယ်တော့မကြည့်ဘူးအဲအဲ့လိုဆိုပြောမှုတယ်နောက်ပိုင်းကျတော့လည်းမရပါဘူးကတားဒီလိုပဲနေရတာပေါ့အာဘာအဒီခါကျတော့ဘာလောက်ကန်ရှိတော့မလဲဒါရဲ့ဖြစ်တယ်လို့ပေါ့တချို့တွေလည်းအသိခံတဲ့လူတွေရန်ကုန်လိုဘာလို့ထွက်သွားပြောင်းသွားရွှေ့သွားအဲ့လိုတွေသွားကြတာပေါ့အဘတို့ကလည်းဒီမှာကြာပန်းပေါ့ကြာပန်းလို့ဒီလိုပဲလောက်ကန်စားနေရတာပေါ့ကတော်တော်နေစားပေါ့နောက်ဆုံးတော့ဘဇလုံးနိုင်စားတယ်ဘွားတော်ရတာပေါ့ကွာလေသမားတော့အဲ့လောက်ကိုဖြစ်ခဲ့တာပေါ့တိုင်းသွားတဲ့နေ့ကနေပြီးတော့အခုရောကြီးပြေးတဲ့အထိဆိုရင်33နှစ်လောက်ကြာပါရောကြီးပြေးတာဒါပေမဲ့ဒီအစိုးရလက်ထက်ကြာမှရတာပေါ့ကွာတားရဲ့ဒီတော့ဟိုတင်းထဲမှာ TV ထဲမှာပါလာတယ်ပေါ့နောက်သတင်းစာထဲမှာပါလာတယ်လေယာမြေကြီးအသိခံရတာနဲ့ပတ်သက်ပြီးတော့လေယာမြေစီမံခန့်ခွဲရေးကော်မတီဖွဲ့ပေးထားပြီးဒီတော့နင်းလာကြီးတွေရှောင်းနိုင်တယ်လျှောက်ဆိုတဲ့ခါကြလာတော့မှအဘသူအဲ့တော့မှလွတ်တော်ကိုယ်စလဲဖြစ်တဲ့ပုဂ္ဂိုလ်တွေပေါ့ဥအောင်မြင့်တို့ဘလူတို့ဆိုတာအဘတဲ့သမီးနဲ့ကြောင်းနေပဲတကယ်ချင်းဒီလိုဒီလိုတော့ကြားတယ်တို့ဒီလိုတော့ကြိုးဆောင်ပေးပါလားကွာတားရဆိုတော့အဲ့လိုဆိုရင်လယ်သမားတွေစုတိုင်းစုလိုက်ပြီးတော့လယ်သမားတွေကဆန္ဒကိုယူပြီးတဲ့ခါကြလာတော့အဘတို့ရော်ချေးရလားမရဘူးတပြားတစ်ချက်မှလည်းမရဘူးအဲ့လိုဆိုရင်ရှောက်လိုက်လယ်သမားနော်သူတို့ကဖွားပေးတာဗျာဆိုစွိုင်းဝင်ကြီးဌာနဘလို့လာလဲဆိုတော့ဒီသူတို့သိမ့်ပြီးရမှာလယ်တွေသိမ့်ပြီးရမှာအခွန်ဆောင်ရမယ်ဆိုပြီးတော့ပြည်သားတွေထွက်လာတယ်ထွက်လာတော့တို့ပြည်သားတွေထွက်လာတာတို့လည်းလည်းမလို့တို့ပြည်သူတို့ပြန်ပြီးတို့ဟာတို့အခွန်ဆောင်နိုင်မှာပေါ့ဆိုတော့အမေဘုကနာတို့လယ်တွေကိုတို့ကသိမ့်ပြီးပြီကနာတို့ကျင်납ပါတယ်ခွင့်လွတ်ပါတယ်ဆိုတော့လက်မထိုးပြီးသူတို့ကအဲ့ဒီအချင်းကအဲ့လည်းမတော့ထိုးမပြေးနိုင်ဘူးတပြားတစ်ချက်မှမစားရဘူးထိုးမပြေးနိုင်ဘူး
အဲ့အမှန်လေအဲ့လိုတင့်တာအခုဒီအစိုးရလက်ထက်လက်ကြောက်ဒီကိစ္စတွေလည်းပေါ်လာရောအဖအားတို့ကနည်းနည်းဟိုပေါ့လေလွတ်တော်ကိုယ်စားလက်ဗရန်လွတ်တော်ကိုယ်စားလက်ပါသလိုသာဒီကလွတ်တော်ကိုယ်စားလက်ပါအဲ့ဒီနေတဲ့အကြောင်းပြုပြီးတော့ထွန်းနိုင်ဦးဆိုတဲ့ကလေးကဒီကလေယာဉ်မြစီမှာခံခွဲရေးမှာသူကအဖွဲ့ဝင်ပါတယ်အဲ့သူကလည်းအဖဒူလိုဆိုရင်လို့ဒူလိုလက်မရည်နေစုပြီးတော့အဲ့သူလောက်ရတာပေါ့အားဖက်နဲ့ခံစားရတော့အဲ့တော့ဝင်းသာပေါ်သားရဲ့ဝင်းသာလိုက်တာမှရတဲ့ပတ်စကလေးတွေနဲ့လှူတယ်အမျိုးဒီတရားစခန်းယောဂီဆောင်တွေပါဒီအဖဆောက်လူလိုက်တယ်အဲအဲ့လိုလူလည်းကိုယ်လည်းစားတယ်ပေါ့ကွာအဲဟိုလည်းပဲစီမံလဲရမြေစီမံခံကိုရေးကော်မတီအဖွဲ့ကိုလည်းပြောတော့ဘာကွာအသက်86နှစ်89နှစ်ရှိပြီသူကဏီလေးကိုအဲ့လိုရသွားတာတော့ဘာအင်မတန်မှယေရှုတင်တယ်ကွာဝန်လည်းတာတယ်အဲသူတို့ကလည်းအဖကိုအသက်ကြီးတဲ့ဆိုပြီးတော့ဥဆောင်ပြီးတော့ဒီမြို့နယ်လည်းဥဆောင်လုပ်ပေးတာပေါ့တာရဲ့အဲ့လိုပေါ့ဘာတယောက်ဆရာနဲ့တိုင်းတင်ရတယ်ခုနေကဟုတ်တာလေဒီခုနေကမပြည့်တပြည့်တို့ရေဘုရားမမြင်ဘူးတဲ့ငွေစီမစားဘူးတဲ့ဟာစီမလှူရတာလေခု तू ကပြန်ပြီးတော့ကိုမလည်းကျေးဇူးတင်စကားအဲ့လိုပဲပြောခဲ့ရတာပေါ့အကုန်လုံးငွေတုတ်ပေးတဲ့အချိန်မှာလည်းအဲ့လိုပေါ့လေလွှတ်တော်ကိုယ်စားလည်းပါပါတဲ့ငွေပေးတဲ့အချိန်မှာဒါကမသေးခင်လေးစားတာတော့အမှန်တော့လူလက်လူရတာပေါ့ဒါရဲ့အဲ့ဒီကြတဲ့ပတ်စံလေးနဲ့အခုအချိန်နေလို့နေရတာတော့ဒီလျော်ကြီးလေးတွေရလို့လူနေရတာပေါ့ကွာနှက်ဖို့တော့ဘဝပြန်နေပြီပေါ့ကွာဒါရဲ့အဘဆိုရင်အသက်85ကျော်သွားတဲ့အတွက်ကြောင့်ကိုနေတင်းဒီရံဖို့ငွေရဆိုပြီးတော့အဘ3000တခါပေးတယ်လစဉ်တိုင်းကတစ်လကို1000 3လကို3000ပေးတယ်အဘပင်စင်နိုင်ငံရေးပင်စင်လေးကပထမရတာကဦးသိန်းလေးတို့လက်ထက်တုန်းက1000ကနေပြီးတော့2000 3000အထိဘာဆုံးပြီးတော့ရခဲ့တယ်ဒီဆိုရလက်ထက်ကြတော့အဘခုဟိုလည်းပေါ့အဲ7000ကျော်တော့ပင်စင်ထွက်ရတယ်နိုင်ငံရေးပင်စင်ရတယ်7000ကျော်ဆိုရတယ်အဲ့တော့သားရမသိခင်စားသွားတယ်ပြည့်သွားတယ်အစိုးရဘယ်နဲ့အင်မတန်ကျေးဇူးတင်အောင်သူဘယ်ဆုံးလဲကွာသားလေး